အားလုံးပဲမင်္ဂလာပါမမဆောင်းငကိုဟိတ်လေးကိုရောက်ရှိနေပါဗျာအားလုံးချစ်တဲ့သူတွေမင်္ဂလာပါငကိုဟိတ်လေးကိုရောက်ရှိနေဒီမှာမနေရမမဆောင်း3နေကြော်ပြီပေါ့နော်အဲ့ဒါဝယ်ချင်တဲ့သူရှိလို့ရှိရင်ရောက်မယ်လို့အခုငကိုဟိတ်လေးကိုရောက်ရှိနေကပုံးဝင်ရှိတဲ့ထဲမှာဝယ်ချင်တဲ့လူရှိလို့ရှိရင်လာချွန်အိုင်းလေးနော်အားလုံးမင်္ဂလာပါဒီမှာမမဆောင်နေခဲ့တာ3နှစ်လောက်ရှိရယ်ချစ်ဆန္ဒကြီးဒီဟာမမဆောင်လို့အခံလေးပါချစ်ဆောင်ကရောင်းရောင်းတော့မှတော့ချစ်ရောင်းဟိုပါလေဘိုင်းရောင်းမယုံအလိုချစ်ဆန္ဒကြီးချစ်ရေမင်္ဂလာပါရောင်းတော့မယ်လို့ဒီခန်းလေးဒီခန်းကပြင်ဆင်ပြီးသားပေါ့နော်ဟိုပါနှခမ်းတွဲကြီးပါအရှိကဟိုဟာ73ပြီလောက်ရှိရပြီးတော့ဆောင်းဝရန္တာကြီးပါဖြူလာလေဖြူလာတော့အစီပြေတယ်အလဲမှလည်းဖောက်ထားတယ်အလဲမှလည်းဖောက်ထားတယ် MCR ကိုင်းလာနေရောတဲ့ဒီကိုယ်ကြီးလို့ရောက်ရှိနေရပါဝယ်မဲ့သူတွေရှိလားကြွိုင်းပေးပါလို့ဝယ်မဲ့သူရှိချက်ဆန္ဒကြီးရောင်းမယုံကိုချစ်ချစ်လေးကိုရောင်းမယုံဟယ်လိုဘုကာလေးတွေးလိုက်တာအပျော်ပေါ့ဖေဘုကာလေးတွေးလိုက်တာဟုတ်ကဲ့ကျင်းတဲ့သူရှိလား join ပေးပါနော်မမဆောင်အခုတည်ရှိနေတာအခုပုံမှန်လိမ့်စာကြီးထားတယ်ကမုံဝင်းကုံတိုင်းအရှိတတဲပါမမဆောင်အခုရောက်ရှိနေတာကမုံဝင်းကုံတိုင်းအရှိတတဲကိုရောက်ရှိနေတာဖြစ်ပါတယ်အဲ့တော့ဝယ်ကျင်းတဲ့သူရှိလား join ပေးပါလို့ကမောဝင်းရှိတက်တဲ့အတိုက်ပေါ့နော်အောက်မှာဒေါ်လာပါလဲဘာစူပါမားကတ်လဲအောက်မှာစူပါမားကတ်ကြီးတခုရှိတယ်ကမောဝင်းရှိတက်တဲ့အတိုက်ပါအားလုံးအဘွားမိတ်ဆွေတွေပြောပေးမယ်လဲပြောပေးပါအောင်စောင်းရဲပြည့်ရဖုန်းနံပါတ်ကိုလည်းရရနော်အဲ့ဒါစောင်းရဲမန်နေဂျာဖုန်းပြေးပါလေစောင်းတင်ထားအဲ့ဒါစောင်းရဲမန်နေဂျာဖုန်းအဲ့ဒါလည်းပို့ပေးမယ်ဝယ်ချင်တဲ့သူရှိရင်ပြောလို့ရဒီမှာမနေတာ3နှစ်လောက်ရှိပြီဆိုတော့လေအဲ့ဝယ်ကျင်တဲ့သူရှိလား join လို့ရအောင်မမဆောင်ရလေဒီမှာမနေရလဲ3နှစ်လောက်ပြစ်သွားပြီကိုကအဲ့ဒါကြောင့်ဝယ်ကျင်တဲ့သူရှိလား join ပေးပါပွဲစားကြရလဲမဟုတ်ဘူးလားဘောစီတက်လာပြီစိုးထက်အောင်ရင်စောင်းဒီမှာငကိုနေခဲ့တဲ့နေရလေဒါစောင်းငကိုနေခဲ့တဲ့နေရပါအဲ့ဒါဒီမှာရှစ်တက်တက်မှာကမုံဝင်းကြီးရှိတယ်ဒီမှာလေကမုံဝင်းကုံနိုင်ကြီးရှိတယ်အဲ့ဒါဘေးမှာတကုံးဆန္ဒရှိတယ်ဒီဟာကြီးကကမုံဝင်းကုံနိုင်ကြီးလားအဲ့ဒါစောင်းရဲ့အခန်းလေးရောင်းမလို့လို့အဲ့ဒါကြောင့်ပြောတာဟိုမနေတာလဲကြာပြီလေဆောင်းကမနေချာလုံးလာရှောက်လို့ရပြီဆောင်းကဟုတ်လားရှောက်လို့ရပြီအဲ့ဒါဆောင်းဒီမှာလေမမဆောင်းလာတယ်လို့လို့မလာတယ်လို့လို့နဲ့နှခမ်းတွေအလဲအောက်ထားတယ်ဆောင်းကလေအထဲမှာအိတ်ခံတစ်ခန်းရှိရယ်ပြီးတော့ဟိုဘယ်လိုဘူးရင်းပေါ့နော်ဟာဘယ်လိုပြောမလဲရေချိုးခန်းနေရှိရယ်ဘတ်တက်တွေရှိရယ်စီဟာဟွာလေးနှခမ်းဖြစ်သွားတော့ဆောင်းအသိန်း2000ပေါ့နော်သိန်း2000ဆောင်းကဟိုဟာပေါ့1800ရောက်ရအောင်မယ်1800ရောက်ရအောင်မယ်လို့သိန်း2000ပါဟိုသူများတွေကတော့တစ်ခန်း1000တောင်းလဲဆောင်းကနှခမ်းတွဲကြီးလေနှခမ်းတွဲကြီးကို1800ရောက်ရအောင်မယ်ကမုံဝေးရှိတက်တက်တိုက်ကြီးဈေးတိချင်နေတဲ့ဟုတ်ဟိုဟာပေါ့ဈေးတိချင်လို့ဆိုရင်ဟိုဟာပေါ့ပုံမှန်တစ်ခန်း1000ရှိရလေဆောင်းကအလဲကနေဟုတ်ပါနေရောင်ဟုတ်ပါဒါနှခမ်းဒါတခမ်းပဲရှိသေးရဒါမျိုးဟိုဘက်မှာတခမ်းရှိသေးရဟို2000ပါရှင်ဟုတ်အင်းမြတ်စီကအမွေပေးလိုက်တယ်ဟိုပေးအောင်ပါရှင်ဘန်ကောက်လာလဲခြင်းနဲ့စိုးထိုက်ရင်ဆောင်းပတ်စဝတ်မလိုရသေးဘူးဘောစီဘာလဲဆောင်းကိုခေါ်ဦးလေဆောင်းကိုခေါ်ဦးလို့ကိုချိတ်အောက်ဆန်းဟုတ်မင်္ဂလာပါအဲ့တော့တခါမှလည်းဟိုဟာ3နှစ်တိတိပဲရှိဖြစ်တာတခါမှလည်းဟိုရောင်းမယ်ပါဆောင်းတခါမှမပြောဘူးပေါ့နော်အဲ့တော့ဒီတခါတော့ဟိုချစ်တဲ့ပိစက်တွေကြော်ညာပေးအောင်လို့မမဆောင်းဟုတ်ဒီဟာဟိုဟာပေါ့နော်ဆောင်းဝရဏာတွေပဲဖြိုပလိုက်တယ်ဖြိုလိုက်တော့အကျယ်ကြီးဖြစ်နေတယ်ဒီမှာလေဝရဏာတွေပဲဖြိုပလိုက်တော့အကျယ်ကြီးဖြစ်နေတယ်ဒီမှာဝရဏာတွေပဲဆောင်းကဖြိုပလိုက်တော့လေဒီမှာအကျယ်ကြီးဖြစ်နေတယ်ဆောင်းရဲ့ခံအခြေအဖြစ်နေရပါတော့အဲ့ဒါကြောင့်ဟိုအဲ့ဒါကြောင့်ရောင်းမယ်လို့ချစ်တဲ့ပိသက်တွေကြော်ညာပြီးအောင်
နေလည်းမနေဖြစ်ဘူးဘာလို့မှလည်းမနေဖြစ်ဘူးပြီးတော့ဟိုဟာလည်းမဖြစ်ဘူးဆိုတော့လေဆောင်းကရောင်းလိုက်တာကောင်းဆုံးပဲရှယ်ပေးကြအောင် I love you all ရှယ်ပေးကြအောင်မချီတဲ့ဘယ်နှလောလဲဆိုငါးလောပဲညာပါဟိုငါးလောဆိုမဲ့အရန်မတက်ရအောင်ဆောင်းလို့ခံနေရလေအရန်မတက်ရအောင်လို့ငါးလောဆိုပြီးမဲ့စိုက်ကပူနဲ့အရန်မတက်ရအောင်ကပုံးဝေးရှိတက်တဲ့ပါဘေးမှာတကုံးဆန္ဒလည်းရှိရဲ့တကုံးဆန္ဒနဲ့မြေဆောင်လို့အိမ်နံပါတ်244ပေါ်မှာစောင်းတင်တာအဲ့အဲ့တော့ချစ်တဲ့ပြည်သူတွေဝိုင်းရောက်ပြီးတော့လို့ကြာကြပြီလေ၃နှစ်ကျော်ပါပြီမနေဘူးဆိုတော့လေအခုပဲစောင်းတက်ရှင်လုံးလိုက်ရဆောင်းကလည်းညစ်ပတ်မနေတတ်ဘူးလေမနေတော့ဘူးတက်ရှင်လုံးလိုက်ရပြီမင်းသမီးကိုယ်တိုင်တက်ရှင်လုံးလိုက်ဆောင်းကတော့မနေတတ်ဘူးအဲ့လိုမျိုးဖြစ်နေရမနေတော့အခန်းကပြင်ဆင်ပြီးတော့အဲ့ခန်းပြင်ဖို့ကိုဆောင်းကဒီခန်းကကြာပြီစောင်းဝင်တာလေ7နှစ်လောက်ရှိပြီအဲ့ဒီကဆောင်းရလေးကိုအခန်းပြင်ဆင်တာကဟိုဘယ်လိုပြောမလဲအဲ့ကောင်တိုက်ခံစည်းတွေကဒီလိုခဲ့တဲ့၁၀နှစ်လောက်ကဆောင်းရဲ့တိုက်ခံကဟို350လောက်ပဲရှိသေးတယ်။အဲ့ကောင်အခန်းပြင်တာကဆောင်းက350ကျပ်အခန်းပြင်တာပို့ဆိုတဲ့ရိုးရိုးတိုက်ခံကပြဿနာမရှိဘူး။အခန်းပြင်ဆင်တာကပို့ဆိုတဲ့ဆောင်းအခန်းပြင်တာအခန်းပြင်လိုက်တာကမျက်နှာဝါးရဲ့အဲ့ကောင်ဆောင်းကွန်ဒိုဝယ်မယ်ဆိုကွန်ဒိုနဲ့ဈေးတူတူပဲဖြစ်သွားတယ်။ကွန်ဒိုကအဲ့ကောင်ဘယ်လောက်လဲဆိုဆောင်းကဟိုအပြင်ဆင်ပြီး350ကျောက်ပါလေအားလုံးပေါင်းတော့နှစ်ခန်းတွဲယူအဲ့တော့ဘလဲကုန်က350ပဲရှိရဲ့အဲ့တော့အယူမားတဲ့စောင်းကိုပြောတယ်တကယ်ချင်းညာစောင်းကအဲ့လိုတန်ရောစင်ဖြစ်တာပေါ့နော်အဲ့လိုနေရာတနေရာဆိုရှင်ပြီးတော့ဒီနားမှာဆိုလို့ရှိရင်စောင်းကိုမင်းသမီးတဲမှာအကောင်းဆုံးလို့ပဲပြောရတယ်ဒီမြေကြီးကောင်းပေါ့နော်အဲ့တော့ငငယ်လေးတည်းနေခဲ့တာနေခဲ့တော့စောင်းကိုဆိုလို့ရှိရင်မင်းသမီးတဲမှာအကောင်းဆုံးပဲပြောကြတော့စောင်းကတန်ရောစင်ဖြစ်ပြီးတော့ဘလဲကုန်တွေပါရင်မမက်တော့ဘူးအဲ့ဒါလည်းမသွားတော့ဘူးအဲ့ပလဲကုန်လို့ဒါဆောင်းယူရခုဆို3,000လောက်ရမှာရနေအဲ့ဆောင်းကကြာ3,000လောက်လား3,600လောက်လား3,200လောက်မသိဘူးပလဲကုန်ကဆောင်းရဲ့ခံရတော့ဈေးမတက်လာဘူးအဲ့လောက်ချင်းအခုကဆောင်းကတလတွင်ရောင်းတော့မှဆိုတော့လေခေယူလန်ဝဲမဲတဲ့ဟိုဘော3,200ရှိတာဆောင်းကဒီလိုမျိုးခံပြင်ဆင်ပြီးသားကြီးကိုလေ3,200ရှိတာကိုဆောင်းကတခန်းကို1,000လူတိုင်းရောင်းနေရပေါ့ဒီငါတော့ဝိုက်တယ်ဆောင်းခန်းကပြင်ဆင်ပြီးသားမှနှခန်းတွဲကြီးဟိုမှာဆောင်းက1800နဲ့ရအောင်ပါ1800တော့မလျှော့တော့ဘူး2000ခေါ်တာဆိုတော့လေ1800တော့မလျှော့တော့ဘူးဟိုကပွဲစားကားလိုချင်တဲ့လူတွေကတော့1850လို့ပါလို့တင်လိုက်လေနော်ဆောင်းကတော့1800ရအောင်မယ်အဲ့တော့ချစ်တဲ့ဖေးသက်တွေရဲပေးကြအောင်လို့1800နဲ့ရအောင်မယ်ဟိုကဆောင်းရဲ့ဒီကဟိုဟိုကပေါ့နော်ဟိုရောင်းပေးမဲ့လူတွေရှိရဲဆိုလို့ရှိရင်သူတို့350အမြတ်တင်လို့ရဆောင်းကတော့1800ရရအောင်မရှင်းတာဟိုပါလေကွန်ဒိုဝယ်ခြေတဲ့လူနဲ့ကြာဆောင်းနဲ့ကြိုက်တယ်ဒီလိုမျိုးတခန်းချင်းစီဝယ်လို့ရအောင်လေရန်ကုန်မြို့ကြီးอ่ะဆောင်းကကြတော့ကန့်ကောင်းပြီးတော့အဲ့ဒီလူကလည်းဒီဘက်မှာသူ့မိန်းမဆုံးသွားတော့မနေချင်တော့လို့ပြောင်းသွားတဲ့အချိန်ဆိုတော့နှစ်ခန်းတွဲရောက်တာပုံမှန်ကဒီလိုနှစ်ခန်းတွဲမရအောင်နှစ်ခန်းတွဲရောက်သွားလို့ရှိရင်ကွန်ဒိုဈေးလို့ဖြစ်သွားတာပေါ့နော်ပြင်ဆင်တော့ကဆောင်းကအများကြီးကြောက်သွားအဲ့ဒါကြောင့်ဝယ်မဲ့သူရှိလို့ရှိရင်ခြေတဲ့ပြည့်သက်တွေ join ပြီးပါလို့Jasmine ဆိုတာဆောင်းကအရှိရကြတော့ဝရဏလည်းဖြူလိုက်တယ်လေ။ဟိုဝရဏလည်းဖြူလိုက်တော့အနောက်က45ပေရှိမှတင်တယ်။အရှိရကြတော့73ပေပေါ့နော်။73ပေရှိမှ73ပေပေါ့။ဝရဏကြီးလည်းဆောင်းကဖြူလိုက်တယ်လေ။ဟုတ်။အဲ့တော့ချစ်တဲ့ပြည့်သက်လေးလို့ပွဲစားကားလို့ခြင်းနဲ့လူရှိလို့ရှိရင်1850တင်လိုက်ပေါ့နော်။ဘဝဆောင်းက1800ရရအောင်မယ်။ကိုရီးမာဆူဒန်ကိုဝယ်လိုက်ပြီးချိုးရည်ဆိုတာဝယ်လိုက်ပါလားဆိုတာဝယ်လိုက်ပါလားလဝယ်ပါလေနိဘောစီကပါဘလို့တန်လုံးအကြီးလို့လေစာပလဲကုန်လို့မယူဝဲနဲ့ဒီနားမှာစာတသက်လုံးနေလာဘောတော့မင်းသမီးစာလုပ်တယ်ကနေလာဆိုမပြောင်းတော့တန်ရောစီဖြစ်သွားဒါငါးလောပဲညာပါခေါ်ပြီးပါပေးတဲ့ရှင်ခေါ်ပြီးမြတ်မြတ်မန်းရှင်ခေါ်နေရမစ်စကောကစာငါးလောပဲညာအဲ့တော့ပွဲစားကားလို့ကျင်တဲ့လူရှိလို့ရှိရင်1850တင်လိုက်ပေါ့နော်။စောင်းက1800ရရအောင်မယ်ရှင်။ပွဲစားကားလို့ကျင်တဲ့လူရှိလို့ရှိရင်1850တင်လိုက်စောင်းကကြတော့ဟို1800ရရအောင်မယ်ရှင်။ကြာနေပြီလေလူလည်းမနေဘူးစောင်းကအိမ်ကားလည်းမတင်ဘူးဆိုတော့လေဒီကန်ထဲမှာမမရစောင်းလေးဖုံးပေ350ကန်စားမဲ့ပေးခဲ့တာ။ဒီကန်ကမမရရပဲစောင်းဘဝအတွက်ကြတာလေ။ဒါလေးကအမှတ်တရပဲစောင်းကဟိုအမီးဆိုင်တွေပါနေတဲ့စောင်းကလေ။ဒီတော့မှမီးမရှိလားတလားဒီနားလေးမှာမီးမရှိလားမီးဟိုလေဒီအားမမရရလေစောင်းကဒီမှာ
ဒီပါလားဒီဟာကိုကမောဝေးကုန်တိုင်းရှိတတ်တဲ့ကြီးပေါ့နော်နေရာချက်ကောင်းအရင်ကောင်းတယ်နေရာချက်ကောင်းလည်းအရင်ကောင်းတယ်ရှင်ဝယ်ချင်တဲ့လူကြီးရှိဖိတ်ခေါ်ပါလေလို့နော်မီးဆိုင်ကြီးရတယ်ဒီဘက်မှာတဆိုင်ဟိုဘက်မှာတဆိုင်ဟိုအခန်းကပြင်ဆင်ရတာပို့ပြီးတော့ပင်မန်းတယ်ရှင်ဒီဟာဆိုစင်းလေးပါလေးတုံလိုက်လို့ရှိရင်အစင်သေးတက်နေလို့ရတယ်ကွန်ဒိုနေချင်းလူနဲ့ကြာဆောင်းရဲ့ခန်းနဲ့ပို့ကြိုက်တယ်ဘာလို့ဆောင်းရကြတော့ပြင်ဆင်ပြီးသားဖြစ်သွားတာအဲ့တော့ကွန်ဒိုနေကျင်တဲ့လူလည်းဆိုဆောင်းရဲ့အခန်းနဲ့ပိုအဆင်ပြေပါလေလို့တိန်လုံးကတော့မပြတော့ဟိုဘက်မှာဆောင်းပြီးမှပဲဒီလိုမျိုးအခန်းတိရှိပုံပဲဆောင်းခုလောလောဆယ်ပြလိုက်တာပေါ့နော်လဲလားလဲဟုတ်တယ်ဆောင်းအဖက်တဲ့ဟာအိုင်ဖုန်းတွေအဖက်မထည့်ညွှန်လို့မရလဲလားလားညာပိတ်ကြီးဟုတ်ကဲ့ပါရှင်ဟယ်လိုမင်္ဂလာပါခဏပြပေးမယ်နော်ပြခိုင်းနေဆိုခဏပြပေးမယ်ရှင်စောင်းအခန်းကိုမရှင်းတာတော့လေပြရမှာအားနာလို့ဒီကဒီကနေစရတယ်ပေါ့နော်ဒီမှာပါဒီမှာစောင်းရဲ့ခန်းကြီးကဒီမှာပါဒါဆိုလို့ရှိရင်ဟိုဟာပေါ့နော်ကမုန်းဝီကုန်တိုင်းအရှိတတဲ့ပါဒါကြီးကဟိုဟာဒီဘက်အခန်းကျတော့ပါလဲဦးရင်ဟွာလေအဲကူနေပါရင်မရှိခဲ့မိရပါရင်မလာခဲ့လဲစိတ်မပူအောင်ပါဘာလို့လဲဆိုတော့ဒေါခန်းကြီးဖြစ်သွားမျက်နှာစာကြီးဆိုတော့လေဒီမှာကမုံးဝင်းကုံတိုင်းကြီးရှိပါလေဒီမှာကမုံးဝင်းကုံတိုင်းအဲ့မှာအဲ့ဒါကြီးကကမုံးဝင်းကုံတိုင်းကြီးပါဒီမှာအဲ့ဒါဒါကြီးကကမုံးဝင်းကုံတိုင်းပေါ့နော်အဲ့တော့ဒီမှာမမဆောင်ရဲ့ခန်းကဒီမှာခဏလေးနော်ဒီမှာဆိုလို့ရှိရင်တကုံးဆန္နာရှိတယ်ဒီမှာခဏလေးနော်တကုံးဆန္နာဟိုဘက်ထိတ်မှာတကုံးဆန္နာရှိပါလေဟိုမှာမျက်နှာစာကြီးဆောင်ရခံတောက်ခဲဆိုတော့လေမီးမလာရင်လည်းဟိုဘယ်လိုပြောအဆင်ပြေတယ်ကိုကဟိုသူများတွေမီးမလာအခုဆိုလို့ရှိရင်ဆောင်းအဲကွန်ဖြုတ်ထားမိတယ်ဘာဖြစ်လို့ဆိုတော့ရောင်းတော့မှဆိုတော့လေအဲဆောင်းမပူအိုက်ဖြစ်နေရပေါ့နော်အခုဆိုဆောင်းကဒီမှာလေအဲကွန်ကိုဆောင်းဖြုတ်ထားမိတယ်ဖြုတ်ထားမိရဆိုတော့ရောင်းတော့မှဆိုတော့လေအဲကွန်ကလိုချင်တော့ထည့်ပေးလိုက်မယ်လောလောဆယ်ဖြုတ်ထားပါပေါ့နော်အဲကွန်မရှိမဲ့ဆောင်းအဆင်ပြေနေရအခုလေအိုက်တိုင်းပိုင်းမဖြစ်ဘူးဘာဖြစ်လို့ဆိုတော့ဒီဟာတောက်ခဲဆိုတော့လေရနေရပေါ့နော်ပြရနေတယ်ရှင့်မမဆောင်းနဲ့ဒီမှာပြပေးမယ်เนาะချစ်တို့ဒီမှာပါခဏလေးဒါဟိုအခန်းပေါ့ဒါဆောင်းမှုရဲ့အခန်းပေါ့เนาะအိတ်ခန်းမှာအထဲမှာကျတော့ဒီအားကြာရေချိုးခန်းပေါ့เนาะရေချိုးခန်းတော့မဟုတ်တိတ်ဆာမစေးတော့ဆောင်းအားနာလို့မပြတာเนาะအဲ့ဒါဒါပြီးလို့ရှိရင်ဆောင်းအပြမယ်ဟိုဘက်ခန်းကိုပြပေးမယ်เนาะမစေးနေပါရင်တော့ပြန်တော့ရမှာရှင့်ဒါဒီဘက်ခန်းမှာစေးနေပါရင်တော့ပြန်တော့ရမှာပေါ့เนาะအိမ်နောက်ပွေးတော့ဒီမှာမပြတော့ပါဘူးစေးတွေတော့ပြန်တော့ရမှာရှင်ဒီမှာလေးစေးတွေတော့ပြန်တော့ရမှာဒီမှာမီးဆိုင်ဒီဇိုင်းလည်းရှိရရှင်ဒီမှာမီးဆိုင်ဒီဇိုင်းလည်းရှိရစောင်းမနေတာကြာသွားတော့လေဒါဒါအလဲမှာအခန်းဖောက်ထားတာလေဒီမှာအလဲကအခန်းဖောက်ထားတယ်ဒီမှာပြန်ငါနေနေတော့ပြန်ပြေးရမှာပေါ့နော်စောင်းတော့ဟိုဟာလူမနေတော့တာသုံးနှစ်ဖြစ်သွားတာလေအဲ့ဒါကြောင့်ဟိုဟာဘယ်လိုပြောမလဲလူမနေတာသုံးနှစ်ဖြစ်သွားဒေါလာလာထက်ပြီလူမနေတာသုံးနှစ်ဖြစ်သွားတော့လေအဲ့ဒါကြောင့်ဟိုဘယ်လိုရမလဲအဲ့လိုတော့ဖြစ်သွားတယ်မီးဆိုင်နဲ့ဆိုင်ရှိရထက်မယ်ဒီအောင်တော့မထင်ဘူးအဲ့တော့အရန်ကြံနေကမုန်းဝင်းရှိတက်တက်မှလေးလိုခန်းမျိုးရဖို့မလွယ်ဘူးเนาะဝိမာအောင်ရေအပေါ်အားချင်းအဲ့ဒါဒီဟာရောင်းလိုက်တော့မယ်လို့ပြောတာအဲ့တော့ပွဲစားကားလို့ဂျင်းတဲ့လူတွေကတော့ဟိုဘယ်လိုရမလဲစောင်း1800ရရောင်းမယ်ပေါ့เนาะနှစ်ခန်းလွဲယူကိုတို့နေဂျင်းတဲ့လူနဲ့အဆင်ပြေတယ်ရှင်အဲ့တော့ဟိုပါပေါ့เนาะမဟုတ်လေယတနာရဲ့ဆောင်းအခန်းကလေးတွေဝင်နေရလေးတွေဝင်နေရအဲရကူမရှိတာတော့မှဆောင်းကချွေးမပြန့်ဘူးဘာဖြစ်လို့ဆိုတော့လေတောက်ကံဖြစ်နေတော့လေတောက်ကံဖြစ်နေလို့အဲရကူမရှိပေမဲ့လေဆောင်းကအဆင်ပြေရပြောချင်တဲ့အိဗေရလေဟိုအဲအကြောင်းဟိုဟာဆောင်းကတလအတွင်ရောင်းမှဆိုတော့လေမမြန်လာပြီးတော့ဝယ်ယူအားပေးဖို့ဆောင်းကပြောချင်တာပေါ့နော်ရောင်းလိုက်တော့မယ်ဘာဖြစ်လို့ဆိုတော့ဆောင်းလည်းမနေတာ3နှစ်လောက်ဖြစ်3နှစ်မကတော့အဲတော့ဝယ်မဲ့လူရှိလား join မေးပါလို့နော်မီးဆိုင်ရောင်းတော့မဟုတ်မီးဆိုင်ကနဲ့ဆိုင်ထည့်တာအကြီးလေမီးဆိုင်နဲ့ဆိုင်ဆောင်းအထည့်တာအကြီးဒီမှာလေမီးဆိုင်နဲ့ဆိုင်အကြီးထည့်တာဝယ်ချင်တဲ့လူရှိလို့ရှိလား join လေးလောက်ကိုလိုမဟုတ်ချီတိုက်ခံမယ်ဒါမဲ့ကိုလိုနေချင်တဲ့လူနဲ့သာဆောင်းလဲအဆင်ပြေတယ်လို့ပြောတာဘာဖြစ်လို့လဲဆိုတော့လေဆောင်းခန်းကိုလိုပုံစံမျိုးဖြစ်သွားတယ်လေတိဆောက်တာဟိုပါပေါ့နှခမ်းတွေလည်းဖြစ်သွားတယ်နောက်ခါကျအလဲကလည်းဖောက်လာတော့လေကိုယ်လုံးကြီးတဲ့လူတွေကအရင်အဆင်ပြေတယ်လို့
ာရီကျွန်တော်မှဝယ်မဲ့သူတွေရှိရဲ့ဟုတ်ချောရှိရဲ့ဆိုရှင်ပြောပြုံးတော့လာကြွားမယ်ဦးအေးချမ်းမြင့်မြင့်ဦးရေစောင်းသူလိုက်ရဲ့အရှိမပြောထားပြီအရှိကဟိုပါပေါ့နော်ဟိုပါပေါ့အခန်းက73ပြည့်နှစ်ခန်းဆိုတော့ဟိုမျက်နှာစာရဟိုလေးတော့ရှိမှာပေါ့73ပြည့်နှစ်ခုဆိုတော့လေအစိတ်လောက်ရှိမှာပေါ့အစိတ်မျက်နှာစာရတော့အစိတ်လောက်ရှိတယ်ဒီဘက်ကတော့45ပြည့်ပေါ့တော့ကြော့တယ်စောင်းဝရဏဖြူလိုက်တာပေါ့ဝရဏဖြူလိုက်လို့အခန်းကြီးကတော့ဒီဘက်က73ရှိရယ်ဟိုဘက်ကတော့72ကျွဲလောက်ရှိမလားမသိဘူးဒီဘက်ကကျတော့ဟိုဟာကမုန်းဝေးရှိတဲ့တဲ့အီဆိုတော့လေအစင်ပြေရစောင်းဟာ2000တန်းနဲ့စောင်းဟာ1800နဲ့ရအောင်ပါဒီခန်းကညာရီ1000တောင်းနေကြတယ်စောင်းကတော့ဒီလိုပြင်ဆင်ပြီးသားပေါ့နော်စောင်းကန်းကတိုက်ခံမလို့ဒါရက်ဟိုဟာပေါ့ကိုလိုသဘောမျိုးပဲပြင်ဆင်ထားပြီးသားဆိုတော့လေတိုက်ခံကြတော့ပြန်ပြင်ဆင်ရမှာဟိုဟာလေစောင်းတို့တော့ဆိုရှင်ပလဲကိုလိုလေပလဲကိုလိုမှာ350ပဲရှိရချိန်မှာစောင်းဒီနှခန်းကိုဝယ်လိုက်တာနဲ့ပြင်ဆင်တာပြင်ဆင်တာအခန်းဝယ်တာအလောင်းမကြအောင်အဲ့တော့ကလေဟိုပြောမယ်ပြင်ဆင်တာ150ကြောက်သွားတယ်အလုံး320ကြောက်ပါအဲ့တော့ပလဲကိုလိုက350ပဲရှိရဲ350ပောက်ကြရှောက်မပြောနဲ့ဟိုကဟိုဟာလေဟိုဂျန်နောလေးကိုကြတော့လေကုညီပေးတာပေါ့နော်ဟိုမမဆောင်တို့ကကြတော့သူများကိုဆောက်ရှောက်ပေးရဲ့လူကြီးပေါ့နော်အဲ့လိုမျိုးပါကုညီပေးတာပေါ့ကိုရီးယားကမနောက်နဲ့မနောက်နဲ့မကြိုက်ဘူးကိုကသူများကိုဆောက်ရှောက်ပေးရလေနော်အဲ့အဲ့လိုမပြောရအောင်ဟုတ်အဲ့တော့ဝယ်ချင်တဲ့သူရှိလို့ရှိရင်မမဆောင်လာချွိုင်းပေးပါလို့နော်ဒီမှာမမဆောင်လင်းချထားပေးမယ်ဟိုအပေါ်မှာလည်းမမဆောင်တင်ထားတယ်ဝယ်ချင်တဲ့သူရှိလို့ရှိလာချွိုင်းပေးလို့နော်ဒီကောင်ကကိုကလွမ်းလို့လာကြည့်ရအောင်အပေါ်မှာတင်ထားတယ်နော်ချစ်တို့လေအဲ့ဒါဝယ်ချင်တဲ့သူရှိလို့ရှိရင်လာချွိုင်းပေးပါလို့ကြာသွားပြီမနေတာလည်းလေဟိုကပေါ့3နှစ်ကျော်သွားပြီဆိုတော့လေဟုတ်ဟုတ်ကဲ့ပေါ့တလွာမဟုတ်ချင်းငါလွာပင်ညာစောင်းဒီမှာလင်းဒီမှာတော့လင်းချထားပေးတဲ့ချောတွေအဲ့ဒါဝဲချင်းလာ join ပေးပါเนาะဒီမှာပင်ထောက်ထားပေးရဲ့အဲ့ဝဲချင်းလို့ရှိရင်လာ join ပေးပါအဲ့မှာစောင်းဒီမှာမေးထားရယ်เนาะဒီမှာဟိုမေးထားတဲ့သူတွေကိုစောင်းဒီမှာလေလင်းချထားပေးပင်ထောက်ထားပေးရဲ့အပေါ်မှာလည်းစောင်းဟိုချထားပေးရဲ့ဝယ်ချင်တဲ့သူတွေရှိလားကြွားပြီးနော်လိုက်စားမရဘူးဝင်ကျမမပါဘူးကျမရည်စားကိုမထားဘူးမမဆောင်ပါဝင်လာတယ်လိုက်စားတယ်မမဆောင်ပါဝင်မဟုတ်ဘူးမမဆောင်ရည်စားကိုမထားဘူးလိုက်စားတယ်ဝင်းဟိဆွေမျိုးတွေရှိရင်ခေါ်ပေးမန်းရှင်းခေါ်ပေးရောင်းမယ်လို့မျက်လုံးကဟိုအဖက်ထဲထားလို့ iPhone ဖြစ်နေတော့လေ iPhone တွေကအဲ့လိုမျိုးမလုပ်ရင်မရအောင်ပြီးတော့29ရက်နေ့မမဆောင်မန္တလေးရောက်မယ်လို့မန္တလေးကဘော်ရာရီ29ရက်နေ့ရောက်ပါမယ်လို့ကြော်ညာရိုက်မဲ့သူတွေရှိလား join လို့ရတယ်မမဆောင်ကအဖွဲ့ဝဲလာမှာဖွဲ့ဝဲနဲ့တချင်းစုပ်တယ်လေလာမှာဟုံးမလင်းကိုသွားမှာဟုံးမလင်းက30ရက်နေ့နဲ့တရက်နေ့နဲ့အဲ့ဒါပြီလို့ရှိရင်မမဆောင်က2ရက်နေ့မန္တလေးပြန်ရောက်ပြီเนาะကြော်ညာရိုက်မဲ့သူတွေရှိလား join ပြီကြော်သူကစတဲ့ညိုတယ်အဲ့တော့ဆွေမျိုးတွေရှိရင်မန်းရှင်းခေါ်ပေးပါလို့မင်္ဂလာပါတဲ့မမဆောင်ရေဟုတ်မင်္ဂလာပါ share ပေးကြအောင်ပေးသက်တွေတွေ့အောင် share ပေးကြအောင်ဒီမှာရအောင်ချင်တယ်တလတွင်းအောင်တော့မမဆောင်ပါလေဒါပေမဲ့နေရာလဲ3ညကျော်ပါပြီဆိုတော့လေလာရင်အိတ်ခံမဲအောင်ရတနာဟုတ်တင်မဲ့လေးချောရင်မမဦးချစ်တယ်မမရေးတယ်ဟုတ်အဲ့တော့ဝယ်ချင်တဲ့သူရှိရင်ဆွေမျိုးတွေရှိရင်မန်းရှင်းခေါ်ပေးပါလို့ဒီဟာလေးကဘန်ကောက်သွားတော့ပါလေအကူရီကိုတတိယလို့ဒါလေးတက်လိုက်တာအကူရီနဲ့ဘန်ကောက်မှာလေအကူရင်းနေနဲ့ရှောက်လေတော့ဒီလိုမျိုးလေးတက်တာကလေးကလာလို့မထင်ကြတာနော်ဒါအကူရင်းနေရလေဒီရလေးဒီရလေးတက်ပြီးတော့ဘန်ကောက်ကိုရှောက်လေတာအကူရီနဲ့လေအကူကဆုံးသွားပြီအဲ့ဘန်ကောက်သွားတဲ့အကူဘန်ကောက်ကုတူသွားတဲ့အကူကဆုံးသွားတော့အမှတ်တရဟုတ်စမိုင်းလေးဟုတ်ကိုတက်ရင်မမအရန်လာတဲ့နေစာဝဲချင်းတို့လို့ဝဲချင်းတို့လို့လုပ်လိုက်ပါဘူးဆိုကြီးမမဆောင်ရေးတဲ့ location นี่အရန်မပြောနဲ့လေရဟုတ်ဆောင်းကဒီမှာခဏပဲနေမှာနောက်ဆက်လာမယ့်လောက်ဆိုဆောင်းမရှိတော့ဘူးလေဒီမှာမအိတ်ဘူးဒီမှာ
အဲ့ကြောင့်စိတ်မပူနဲ့နော်မမဟူရင်မမဆောင်အရန်ချစ်တယ်တဲ့ဟုတ်ကျေးဇူးပါအောင်ရတနာလည်းမတွေ့ရကြလို့ပူလှလာတယ်ဟုတ်ချစ်တဲ့မျက်စိနဲ့ကြည့်ကြလို့အင်းကြီးတော့ပွားပွားရရလို့ပြောတယ်ပူတယ်လေပူတယ်ဆိုမဲ့ဆောင်အခုအဲ့ရကုန်းပြုတ်ထားပေမဲ့လေဟိုလေရနေရအောင်ပြောချင်တာဒီမှာကိုရီတာယာနေရလေဒီမှာလေရနေရအောင်ပြောချင်တာဘာဖြစ်လို့လဲဆိုတော့ဟိုဟာလေဟိုဟာဘေးထောက်ခံကြီးဖြစ်နေတော့လေအစီအရန်ပြည့်ဘာလဲမီးတိုင်ပြည့်လေအခုဆိုစောင်းဆိုလို့ရှိရတာမီးပြည့်အိုက်နေရမှာဘာမှအရင်ရောမအိုက်နေလို့ထိုင်လို့အဆင်ပြေရပေါ့နော်အဲ့ဒါဘာကြောင့်လဲဆိုတော့စောင်းကတောက်ခံဖြစ်သွားလို့မျက်နှာချင်းဆိုင်ဟိုဟာပေါ့နော်ဘယ်လိုပြောရမလဲမသိမျက်နှာစာအခမ်းဖြစ်သွားလေလေပတွင်းပေါက်တွေလည်းအများကြီးပဲဆိုလေဝင်းမော်ချစ်စရာကောင်းသောစောင်းလေးတဲ့ဟုတ်အဘွားပါတင်မြက်ရေးဟုတ်ချစ်တဲ့ရှင်နန်းစံမော်နန်းတဲ့ဟုတ်ချစ်စရာဟာတဲ့ဟုတ်အဲ့တော့ဆွေမျိုးတွေရှင်ခေါ်ပေးပါအောင်နော်မန်းရှင်ခေါ်ပေးပါမောင်ငန်းနဲ့အောက်တယ်အထက်ခခုနှစ်ကြောင်းထွက်အမှတ်ခုနှစ်ရဲ့ကွင်းလေးကိုကျော်သူရေတနည်းဟိုမမဆောင်ကထွက်ရတယ်ဟိုကဘလို့ခုနှစ်တန်းနဲ့ကမဲပြိုင်ဖို့တချောင်းမှတယောက်ရင်ကိုထွက်ရတယ်အမှတ်ခုနှစ်အထက်ခကပါဇာလိုက်စားတယ်နော်ကြော်နိုင်ထွန်းနကူနေရာလေးကိုလွမ်းလို့ရောက်ရှိနေရပါဒီမှာဖုံးမိကန်ဆာမဲ350ပေးခဲ့တယ်လေ။ဆာချမ်းသာလို့တော့မဟုတ်ဘူးတော့ဒါပေမဲ့အဲ့တော့အမှတ်တရဒီအိမ်မှာပေးခဲ့တာ။ဒီအိမ်မှာပေးခဲ့တာဆောင်းအမှတ်တရ။အဲ့တော့ဝယ်မဲ့သူတွေရှိရင်ဆွေမျိုးတွေရှိမှန်းချင်းခေါ်ပြီးအရန်တန်တာမရလိုက်မှာဆိုလို့။အရန်တန်တာမရလိုက်မှာဆိုလို့ပါ။hello hello မကလာပင်ဟောရောက်ဘူးလေကိုကိုလာမင်းသိတယ်နော်ကိုကိုလာမင်းအဲ့ကိုကိုလာမင်းလည်းဆက်ပြီးဟိုဆရာကြီးဆောင်းအားကြတော့လေဟိုနှကန်းတွဲပေါ့နော်ကိုလိုနေခြင်းနဲ့လူနဲ့ဆိုဆောင်းလို့နဲ့အဆင်ပြေတယ်ဒါမျိုးဟိုဟာပေါ့နော်နှကန်းတွဲကြီးဟိုမှာ2000ပဲအဲ့တော့ဟိုဆောင်းက1800ရရင်အောင်မှာဝယ်စားကလိုခြင်းနဲ့လူတွေကတော့1850ခေါ်လိုက်ပေါ့ဖဲအောင်လုပ်ပေးမယ်ရန်ကုန်မှာအသိများတယ်ဟုတ်ကဲ့ပါအောင်ရတနာကြီးအောင်တင်ဝင်းရချစ်စရာကြီးရချစ်ဆက်မစီနဲ့ချစ်ပေးရတာဒီမှာကြာဒီတယောက်ကလည်းတယုတ်တယုတ်ငှက်ချိတ်လားမသိဘူးမမဆောင်လိုက်စားကိုကိုလာမြင့်ဆရာတတိယတယ်လို့မေသူအောင်ဟုတ်မမဆောင်မင်္ဂလာပါရှင့်တယ်မင်္ဂလာပါကျော်မင်းခိုင်မင်္ဂလာပါမြင့်နိုင်ဟိုအလုံးအဘွားပါ I love you all ပါချောချောကြီးမမဆောင်ကိုချစ်တယ်တဲ့အေးမွန်ကြီးဟုတ်ချစ်တယ်နော်ပြောတဲ့အတိုင်းဖြစ်ပါစေညက်ပိုးမေတထိမကြီးရဲ့တထိယူလိုက်တော့တထိမတော့ဖြစ်ဖြစ်တော့ပေါ့အခုမမဆောင်တော့ရိုးရိုးသားသားနဲ့ဥပညာကိုစူးစမ်းရတော့လေချစ်တဲ့လူတွေကတော့ရှိပါပဲညက်ပိုးမေပြောတဲ့အတိုင်းဖြစ်ပါစေအောက်ကိုမင်းရေမီးရလာသလိုမလာသလိုမီးမလာဘူးလေမီးမအော်မီးရတော့လာတယ်ဆောင်းအေယာကိုဖြုတ်တာလေအခန်းရောက်တော့မယ်ဆိုတော့တကယ်မို့ဝယ်တဲ့လူကအေယာကိုလို့ကြည့်လဲလက်ကားထည့်ပြီးမှပါဒါပေမဲ့ကိုကဖြုတ်တာဆိုတော့လေကိုကအခုအရင်မအိုက်နေဘူး။ဘာဖြစ်လို့လဲဆိုတော့တောက်ခံဖြစ်နေတော့လေ။ဟိုဟာမျက်နှာချင်းဆိုင်ခံဖြစ်နေတော့ဟိုဟာဗောတကားတွေကဟိုဟာဗောနော်တကားတွေကဖွင့်လာတော့လေ။တိတ်မအိုက်ဘူးရှင်။အလင်းရောင်မမဆောင်စပီးအလုံးချထားပြန်တယ်ဟုတ်။ကိုကစိုက်ကိုဒါမျိုးမှချစ်ပြရ။ကိုကိုလာမြင့်တတိယနဲ့ချမိုက်ကူစိုက်တဲ့။မဖြစ်ပါဘူး။မင်းတော်ရင်ဟုတ်ကောင်းတန်လင်းပေကျဲတဲ့တိုက်ကျဲနှခမ်းတွဲကိုအလဲဖောက်ထားတယ်ဟုတ်တယ်ပြီးတော့ဆောင်းကလေဒီဒီမှာလေဆောင်းကဒီမှာခဏလေးနော်ခဏလေးဒီမှာဆိုလို့ရှိရင်ဆောင်းကမီးဆိုင်နဲ့ဆိုင်နဲ့လေကိုတို့နေခြင်းတဲ့လူတွေအတွက်ကြတော့ဆောင်းရဲ့ခံနဲ့အဆင်ပြေရရှင်ဟိုဘက်ခံမှလည်းအဲ့လိုမီးဆိုင်ရှိရင်ဒီမှာလေဟိုဘက်ခံမှလည်းလဲကနေဖောက်ထားပါဘောနော်ဟိုဘက်ခံမှလည်းမီးဆိုင်ရှိရရှင်ဟိုဟာတကားနေလဲဟိုမှာဟိုဟာဖွင့်ထားတော့လေမျက်နှာစာတွေဖြစ်နေတဲ့ခါကျတော့ဟိုဟာမဖြစ်တော့ဘူးဘယ်လိုပြောမလဲအဆင်ပြေတာပေါ့နော်အဲ့အကူကတော့ဆောင်းခဏဖြုတ်တာလိုချင်တဲ့လူရှိဝယ်မဲ့သူရှိလည်းကအပေးလိုက်မယ်ပေါ့လောလောဆယ်ဖြုတ်တာလေဒါတော့ဆောင်းသိပ်ပြီးတော့မအိုက်ဘူးအခုအိုက်ရမယ့်အချိန်မှာအရင်မအိုက်ဘူးလေနည်းနည်းပပပဲအိုက်ကြပေါ့နော်ဟိုလိုရုပ်ပြင်ဆင်ပြမဖြစ်ဘူးပေါ့ဘာဖြစ်လို့လဲဆိုတော့ဘေးတောက်ခံနေရကြတော့ဟိုမီးပြက်လည်းဟိုဟာပေါ့နော်ဟိုလာရောက်လေးမြင်နေရတယ်လေ
ငိမ့်ထွားဝိချော့ဦးနဲ့မမဆောင်နဲ့ဟုတ်ဟုတ်ကဲ့ပါသပင်းနဲ့လည်းမလိုက်ဘူးတဲ့ဟုတ်ငိမ့်ထွားရင်ဟုတ်ကဲ့ပါထိန်လိုက်ပြီမမဆောင်ဟုတ်ဟုတ်ကဲ့ပါတောင်းကန်လေးဝင်လေးထွက်ကောင်းတယ်ကိုကလာမြင်အဲ့ဒါကြောင့်ဆောင်းတော့မှအခုဟွာလေးအဲရကိုမရှိဘူးဒီခန်းထဲမှာဆောင်းဖြုတ်လိုက်ဆောင်းရောင်းမယ်ဆိုတော့အဲရကိုဒီလားထဲမှာရောင်းမှာဆိုတော့လေအဲရကိုဖြုတ်လိုက်တာဒါပေမဲ့လိုချင်တဲ့သူရှိလို့ရှိရင်တော့ဆောင်းရလေဟိုအဖြစ်ရမှာပေါ့နော်ရှိရင်အိမ်သာရေချိုးကန်နှစ်ဖက်လုံးရှိရင်ဘာဖြစ်လို့ဆိုတော့ဝယ်ရင်တလုံးစီဝယ်ဟာဆိုတော့လေဟိုနှစ်ဖက်လုံးအိမ်သာရေချိုးကန်ရှိရချင်းဘီးကောက်လေးနဲ့လာအကိုတတိယလို့ဒါအကိုလေးအကိုနဲ့ဘန်တော့သွားအကိုကဆုံးသွားပြီကိုဗစ်ဖြစ်ပြီးတော့လေအဲ့အကိုတတိယလို့တရားလေးတက်တာအကိုလေးကိုဗစ်နဲ့ဆုံးသွားအဲ့တော့ဘန်ကောက်သွားတော့ဆောင်းရတာလေးတက်ပြီးတော့သူเนี่ยအမှတ်တရတခုညိုက်ထားကြော်တက်လေးပြီးမှကြည့်လိုက်တော့မမဆောင်လိုက်ချမှာလေခဏပြပြီးွားပြီးဒီဟာဟိုဟာပေါ့နော်အိတ်ခံတစ်ခန်းရှိရဲ့အနောက်မှာကျတော့ဟိုဟာလေးဟိုဟာဟိုဟာပေါ့ဘတ်တက်တွေပါတော့ရှိရဲ့ဒါပေမဲ့ဘတ်တက်ကတော့လေဆောင်းရသိမ့်မနေတော့လေဇော်မျိုးသိမ့်မချစ်ကြီးလန်းကဘာလဲလာခဲ့ရမလားကြောက်စိမ့်တူတူကြည့်မယ်တဲ့ဟုတ်လေစာညဘက်ကြီးလူနားလို့မရအောင်ဝယ်ချင်တဲ့သူရှိဆွေမျိုးတွေကိုမန်းရှင်းခေါ်ပြီးဘူးပြောချင်တာလာ join ပေးပါလို့ဝယ်ချင်တဲ့သူရှိဝယ်ချင်တဲ့သူရှိလာ join ပေးပါအဲ့ဒါလေးပြောချင်တာပါဘယ်နေရာအမနေရာကကမုန်းမိကုံတိုင်းရှိတဲ့ပါဘေးမှာတကုံးဆန္ဒလည်းရှိတယ်မြင်းမီကုံးပါမြင်းမီကုံးတကုံးဆန္ဒဆိုလူတိုင်းသိတယ်လေအဲ့ဒီကုံဆန္ဒမျက်ဆောင်ကိုကမုံးဝေးကုံတိုင်းနဲ့မျက်နှာချင်းဆိုင်လမ်းမလမ်းမှာ1800မချောတော့ဘူးချီ2000လို့ခေါ်လာတာဟိုဟာလေးဟိုဟာပေါ့1850တင်လိုက်လေပွဲစားကားလိုချင်တဲ့လူပြတော့စောင်းက1800ရရအောင်ပဲပေါ့ဟုတ်ဒီဟာအခန်းပြင်ဆင်ပြီးသားလေးချီနော်မိုးမိုးရေးအဘွားပါလှတယ်ပြောလို့ကောင်းကောင်းတန့်လေးပြီးမှကြည့်လိုက်တော့နော်မမဆောင်ရဲ့ line အရှိကိုကြည့်လိုက်အလုံးချစ်တယ်ဖူးဖူးရေဖြိုးဖြိုးရေဆောင်းဟိုမှာဗလားပြမောက်ဆုံးဒီလိုက်ရဲ့အရှိမဆောင်းရိုက်ပြမယ်လိုက်ချပြီးတဲ့အခါမှာကြည့်လိုက်တော့လေနော်အလုံးချစ်တယ် I love you all you love I all hello hello ပြေးတိုက်ရေဒီခန်းထဲမှာမမဆောင်းဖုန်းဝင်350ကစမဲ့ထောက်ခဲ့အမှတ်တရပါတော့ကိုယ့်ရဲ့ခန်းတော့လွမ်းလို့လားဖြစ်လားဟုတ်ကဲ့ပါအားလုံးအားချစ်ပါလေမမဆောင်ပင်ထောက်ထားရင်အဲ့မှာလာပြီးတော့ဝေယူအားပေးဖို့ပြန်ခေါ်ပါဒီဟာလိုက်ကိုချတဲ့ခါကျရင်ပြန်ချိလိုက်လေနော်ဟယ်လိုပြေးသေးမင်္ဂလာပါအားလုံးချစ်တယ်ပြေးသေးပြင်းနေပြီလားဆင်းဆိုပြအောင်မမဆောင်ဒီမှာလေအဲအကူမရှိတော့ချွေရည်အရင်မပြတ်ဘူးဘာဖြစ်လို့တောက်ခံဆိုတော့လေတောက်ခံဆိုတော့ဟိုပါလေဟိုပါဗလီရလေးပေါ့နော်ပြီးပြည့်ရဲ့အစီပြည့်ရဲ့ဘာဖြစ်လို့ကြဲလေးတွေမြင်ရတာလေအဲဆွေမျိုးတွေရှိမန်းချင်းခေါ်ပေးပါလို့ပြီးမှမမဆောင်ဟဲကျမတို့မဆောင်ဖြစ်သွားမှာကြောင့်လို့နော်ဟယ်လိုဟယ်လိုဘေးတိုင်ရေမင်္ဂလာပါကျွန်တော်ဟိုပါလေတစ်ချက်တလိုက်ဟိုအနေကြောင်းလေးပါ။အားဟယ်လိုဟယ်လိုဘီးသရေ။တချင်းဆိုပြရမလား။ဒီမှာအမကွန်မန်းမတက်တော့ဘူးဗျာဖြစ်သွားအောင်မသိ။ line မကောင်းလို့လားမသိ။အဲ့တော့ချစ်တဲ့ဘီးသရေလို့ဆွေမျိုးတွေရှိရင်မန်းရှင်းခေါ်ပေးပါ။ဟိုဟာပေါ့ကိုလိုနေခြင်းနဲ့လူငယ်အစီအပြေ။တိုက်ခံမဟုတ်တော့တိုက်ခံမှုကမျိုးပဲတိုက်ခံမဟုတ်ပြင်ပြင်ဆင်ပြီးသားပြီးတော့အလဲရလည်းဖောက်တာဆိုတော့လေဟုတ်ကဲ့ပါတက်နေဦးတက်နေဆေးလေးပါရင်တုတ်ပြီးတော့နေလို့ရတယ်ဒီအရင်ကဘွားကုန်းကလာတော့လာပြီးတော့ညဖုံးလေးပြဆက်တယ်ဒီဘက်ကဘာကြီးကြောင်သွားလဲမသိဟယ်လိုဟယ်လိုဘေးတိုင်းညဖုံးလေးဆက်ပြီးတော့ဒီဟာမသွားတော့ဘူးဟယ်လိုပြည်သူအားလုံးအဘွားဘွားပါ I love you all
อยู่แล้วไปออกป่ะไอ้ดีดาเสร็จแล้วลงไปป่ะดีมาแล้วไม่โหนี่ไม่ผิดหรอกคอมเมนต์ไม่ติดหรอฮัลโหลพี่ใจอาชีพสุดยามเนาะยามไม่ขึ้นอ่ะดีมาคอมเมนต์นี่ไม่ติดหรอกบายจาวอ่ะแล้วไม่ติดขนาดนี้เนาะอัตแทไปเลยอ๋อฮัลโหลฮัลโหลมิงลาบาอาชีพสุดยามล่ะนกูเองเลี้ยวยาวชินี่อ่ะบาอัลโหลอัตแทไปอ่ะเนาะฮัลโหลฮัลโหลพี่ใจวัยเจนน่ะตูยอ่ะอาชีพมาเปลี่ยนชิไลบาอาชีพมามาส่งย้ายปะหาเนาะปินท่องทาโลบาแหละมามาส่งอยู่แหละหอบคายสุสุเมนลินยีหอบအဲ့တော့ဆွေမျိုးတွေရှိလို့ရှိရင်လို့မန်းရှင်းခေါ်ပေးပါလို့အမဆောင်တော့တလတွင်ရအောင်ပါဘောနော်အဲ့ဒါကြောင့်မန်းရှင်းခေါ်ပေးပါဇော်နန်ဦးရေဈေးနှုန်းကလေတခန်းကိုသူများခန်းလေမပြင်ဆင်ထားအောင်ပါလေဟိုတထောင်ရှိတယ်ကမုန်းဝင်းရှိတဲ့တဲ့မြင်ပြီးကုန်းဆိုပါလေနေရာကောင်းလို့လေတထောင်ရှိတယ်ရှင်ဇော်နန်ဦးအဲ့တော့ဆောင်းရကြနှစ်ခန်းတွင်ကြီးပေါ့ဒါမျိုးနှစ်ခန်းတွင်ပြင်ဆင်ပြီးသားအောင်ပါဆောင်းရဟိုဟာပေါ့2000ခေါ်ထား1800ရရအောင်မယ်ဟိုဟာပွဲစားသမားကြီးကြတော့ဟို1850လောက်တင်တာပေါ့နော်အဲ့တော့မှဟိုဟာဆောင်းအထောင်ဖြည့်ရရရအောင်ပါမဟုတ်လို့လေမမဆိုးရေဟုတ်မင်္ဂလာပါရှင်ဆွေမျိုးတွေရှိမန်းရှင်းခေါ်ပေးပါအားလုံးအဘွား I love you all you love my all အချင်းစုပြမယ်ချစ်တဲ့ပေးတဲ့တွေချင်းစုပြမယ်နော်အချင်းစုပြမယ်လို့စဉ်းစားရင်တွေ့ရင်မိကွန်လေးတွေပေါ်လာစဉ်းစားပြီးကျမရဲ့မိကွန်လေးဖြေပါမောင်မဖြစ်လို့ချစ်တာလေမောင်ဘာကြောင့်မို့ချစ်တာလေမောင်ဘယ်လောက်ထိချစ်မှာလဲနေ့လေး960တောင်တောင်တဲဆွဲချစ်နိုင်လားမောင်ဘယ်တော့မှချစ်တာလေမောင်ချစ်နိုင်မလဲမောင်တကယ်ပြေဝချစ်ရလားကျမတက်လာသူနဲ့တွေ့သွားတော့ချစ်အောင်မလားစဉ်းစားရင်တွေ့ရင်မိကွန်လေးတွေပေါ်လာစဉ်းစားပြီးကျမရဲ့မိကွန်လေးဖြေပါစဉ်းစားပြီးစုခင်းနေချစ်စုနဲ့ပန်းပွင့်ခင်းအိုယုံကြည်လို့ပဲမောင်ပဲကထင်မလားကျမရဲ့ချစ်တဲ့မောင်ရဲ့ချစ်ပူပါစေကျမတောင်းနေစုနေပြေဝါရစေတာကဲမမဆောင်ရဲ့ live လေးကိုချမယ်နော်အလုံးအရန်ချစ်ပါတယ်လို့ဆွေမျိုးတွေရှိလို့ရှိရင်မန်းရှင်းခေါ်ပေးပါလို့အဲ့တော့3000နဲ့ရအောင်မယ်ပေါ့နော် short တင်ရှိပါတယ်လို့ပွဲစားတွေပါကြီးကြည့်နေလို့ရှိရင်တို့တင်ထားချစ်တင်ထားလို့ရအောင်လीနော်အလုံးမင်္ဂလာပါအရန်ချစ်တယ်ဟောက်ဆွေမျိုးတွေရှိမန်းရှင်းခေါ်ပေးပါနောက်ကြွားရင်တောင်းမယူနော်မမဆောင်ဒီဒီတလတွင်အောင်ပါဆိုတော့လေเนาะချစ်တဲ့ပေးသက်တွေအဲ့တော့မမဆောင်ရဲ့ live လေးကိုခြောက်ခွင့်ပြုပါဒီမှာလေးမမဆောင်ကအခုဒီမှာဆိုလို့ရှိရင်ကမုန်းဝင်းကုန်တိုင်းအရှိတက်တဲ့ကိုရောက်ရှိနေရပါချစ်တို့ဒါဆိုလို့ရှိရင်မီးဆိုင်ဒါမျိုးပုံမှာနှက်ခမ်းလွဲကြီးနှစ်ဆိုင်ရှိတယ်ပေါ့เนาะနှက်ခမ်းလွဲဆိုတော့နှစ်ဆိုင်ဒါလည်းနည်းနည်းဖက်ပြီးဒီမှာဆိုလို့ရှိရင်ကမုန်းဝင်းကုန်တိုင်းကြီးပါဒါဆိုလို့ရှိရင်ကမုန်းဝင်းကုန်တိုင်းဖြစ်ပါတယ်အဲ့ဒါကြီးကမုန်းဝင်းကုန်တိုင်းဖြစ်ပါတယ်ပြော်ဘေးမှာလည်းဟိုပါဘောเนาะတကုံဆန္နာရှိတယ်ရှင်ဟိုမှာじゃတကုံဆန္နာတကုံဆန္နာနေရာချက်ကောင်းတယ်ရှင်เนาะနေရာချက်ကောင်းပါလေဒီမှာခဏပြမယ်เนาะဒီမှာချစ်တဲ့ပေးသက်ဒီမှာဒီမှာကမုန်းဝင်ရှိတဲ့တဲ့ပါဒီမှာတကုံဆန္နာရှိတယ်ရှင်လိုက်ကိုချတော့မယ်เนาะချစ်တဲ့ပေးသက်ဒီအဲဒီမှာပါခဏလေးဆောင်းအေယာကွန်ဖြုတ်လာရောင်းတော့မှဆိုတော့လေဒါမဲ့လိုချင်အေယာကွန်လည်းပြန်ထည့်ပေးလိုက်မယ်เนาะဒီမှာဆိုလို့ရှိရင်အထဲမှာဟိုအားကြရေချိုးခန်းတဲ့အိမ်သာပါအဲခဏလေးဒါအလဲအဖောက်ထားရယ်ပေါ့เนาะဒီဟာခဏလေးဒီမှာဒီဘက်ခံကတော့ပြန်ပြီးတော့ဟိုနေနေပိုင်းလောက်ရမှာဒါကဒီဘက်ခံပေါ့เนาะဟိုဒီမှာခဏလေးအဲ့ဒါဟိုမှာဘေးစင်လို့ပါလို့ပေါ့เนาะဒီဘက်မှာရေချိုးခန်းရှိသေးတယ်ဟိုဆောင်းပြောချင်တာကတော့ဟိုဟာပေါ့ဘလို့ပြောနှကန်းတွဲလို့ခြေတဲ့လူတွေကြာဆောင်းခန်းနဲ့အဆင်ပြေတာပေါ့နော်အဲ့ဒါလေးပါဒီမှာဆိုလို့ရှိရင်ဟိုဟာပေါ့ကျယ်လေးလေးမြင်တယ်ဒီမှာဟိုဟာမီးမလာအောင်ဆိုလို့ရှိရင်ဒီမှာကျယ်လေးတွေမြင်တယ်ရှင်ဟိုဟာဒီဟာဆိုကမုန်းပွင့်ရှိတက်တက်ပါမီးမလာအောင်ဆိုလဲပူမအိုက်တော့ဘူးပေါ့နော်ဒီမှာဆိုလို့ရှိရင်ညဘက်ဆိုလို့ရှိရင်အိမ်နေကြပြားလေးဆန်နေမှာဒီမှာကျယ်လေးလေးမြင်တယ်အဲ့တော့ကိုနိုလိုဂျင်းတဲ့လူဆိုလို့ရှိရင်မမဆောင်လာ join လိုက်ပါလို့ပြောချင်ပါတယ်
Okay, I love you all. I love you all ပါအလုံးရဲချစ်ပါတယ်အဲ့တော့ဒီဘက်မှာလည်းဝရဏာရှိတယ်မပြတော့ဝရဏာတွေကတော့ရှိသေးတယ်ပြချင်တော့ဒီမှာလေဝရဏာဒီမှာတစ်ခုရှိသေးတယ်ရှင်ရာဆပြန်လောက်အောင်မဟုတ်လို့လေဒီဘက်ကဝရဏာတစ်ခုပါဝရဏာကတော့ခဏရှိပြပြပါဘီဝဲချင်တဲ့သူတွေကတော့ဟိုပါဗောနော်နှခမ်းတွေဒီလိုမျိုးမရဘူးလေသူများရောက်ချင်မှဖြစ်တာဆောင်းကကြတော့အဲ့တော့ဒီဘက်ခမ်းမှနေတဲ့လူကလေသူမိမဆုံးသွားလို့သူစိတ်ညစ်ပြီးရောကြောင်သွားတော့ဆောင်းနှခမ်းတွေရောက်သွားတာပုံမှန်ကဒါမျိုးနှခမ်းတွေရဖို့ဆိုတာမလွယ်ဘူးကို့ပေးနာကလူကလည်းရောင်းချင်တဲ့စိတ်ရှိဦးမှာလေနော်အဲ့တော့ဆွေမျိုးတွေရှိရင်လာ join ပေးပါလို့နော်အဲ့တော့မမဆောင်ရဲ့ like ကိုခြောက်ခွင့်ပြုပါအားလုံးရချစ်တယ် I love you all ပါတက်တာ3နှစ်ရှိပြီ3နှစ်ကျော်ပြီမနေတာအားကြောင့်ရောင်းလိုက်တော့မယ်တက်တာအားလုံးမင်္ဂလာညချမ်းပါအိမ်မက်လက်လာမက်ပါစေလို့အားလုံးအပွားတက်တာ